တငယ်ချင်းမလာရောလားမသိဘူးငါသူ့ဖုန်းဆက်လိုက်ပါအောင်မယ်ဟယ်လိုတငယ်ချင်းနင်မလာရောလားနင်ကားလမ်းမပိတ်နေရလားအော်နင်တို့နာမရေးတန်ကြားပါရဲ့ငါဖုန်းနဲ့ချလိုက်မယ်နော်မြန်တော့လာပြီနော်ငါဘိုက်ရန်စနေပြီဒါပဲနော်တငယ်ချင်းကလည်းရင်းချလိုက်ပြင်းလိုက်တော့ပုံမစွမ်းနေလိုက်ပါမယ်တငယ်ချင်းလာထင်တယ်ငါသွားလိုက်အောင်မယ်တငယ်ချင်းစီကိုငါဖွင့်ပါမယ်နင်ကလည်းအရင်ရှေ့ပါပဲနင်ကလည်းအေးငါလာပြီငါတို့လေအပြင်သွားကြရအောင်နင်မေ့နေလားငါမေ့နေတာအော်ကြောင့်ငါသွားလိုက်အောင်မလေးဘိုက်တင်ဝါပါငါတို့သွားဆော့လိုက်အောင်မလေးအထက်မှားပြောမိလို့ငါတို့ဆက်လုပ်လိုက်အောင်မလေးအေးဟန်ညလည်းငါကစားမဲ့ထင်တော့ပြောတော့အားရနင်ကလည်းငါတို့လေနောက်24ရက်နေ့ဆိုရင်ငါတို့ဒီနေ့လေ23ရှိနှစ်ဖက်လာအောင်24ရက်ငါတို့ celebration ရှိတယ်ငါတို့လေရန်ကုန်မှာသွားရမယ်အဲ့အကြောင်းငါတို့နှစ်ဖက်ငါတို့အဲ့မှာတချင်းဆိုတာလေ့ကျင့်ရအောင်မလေးငါတို့မနေ့ကတူလေ့ကျင့်မှာပါငါတို့ဘာတချင်းဆိုဟိုမ golden တချင်းလေမမင်းနဲ့အောင်ငါနှစ်ဖက်လာမယ်ဟဲ့ငါကိုကြည့်လာ2နိုင်26ရှိပြီငါတို့ပြန်မရအောင်မယ်နင်းနဲ့ငါနဲ့ဖက်တွေ့မယ်နော်တတာနိုးမီမိုးလေးဝငါတကယ်ချင်းအဲ့နေတော့ငါတူပြောမရမယ်ငါအင်ချီဝစားလဲလိုက်အောင်မယ်ချက်နောက်တွေ့မယ်နော်ချာရာကြောင့်ငါအင်းကြီးပါငါတူနေမှာတော့လိုက်အောင်မယ်ငါလည်းအဲ့ငါတူလေးစကားပြောမရမယ်ကွာတငယ်ချင်းထားတော့ငါတို့အပြင်သွားရအောင်မလဲငါတို့တချင်းလေးချင်းရအောင်မလဲနင်ကလည်းဟုတ်တော့ဘယ်ငါမေ့လဲနင်ဖုန်းကြံငါအောင်မနင်ဖုန်းယူလိုက်အောင်ဒီအင်ချီထားမလားငါအင်ချီတလဲလိုက်မယ်လေဟုတ်ကဲ့ငါစောင်းဟဲ့တာငါချင်းတငယ်ချင်းဘယ်လာငါတို့လာတော့ပြီငါတို့လေမနက်စားရအောင်မလေးတော့စားရအောင်မယ်ထားတော့မယ်ဟဲ့ငါမစားကြအောင်လေမနက်တော့โอเคပြောနင်မကောင်းလားမနက်စားတယ်နက်စားဟိုချင်းကြရတာငါဘိုက်တော့ငါနောက်မှစားမလေးဟာဘိုက်အောင်နင်ဝလာမဆက်တာပဲအဲ့တငယ်ချင်းငါလေအိမ်သာတက်လာအောင်မယ်နော်တော်လက်နားလိုက်တာတငယ်ချင်းငါဘိုက်အောက်လိုက်တာတငယ်ခေါ်တော့မနေရယူကချဲမအောင်ဒီလိုမနေလားယူတငယ်ချင်းအဲ့မမွေးပါငါအရင်ဆက်နေပြီဘာလဲအရင်အောင်ပြီခေါ်တော့ဘယ်နေရလားရရဲ့